လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာခြားတိုင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတသက်ခိုင်ဟာအော်တိုဘာလ16ရက်နေ့မနက်ပိုင်းကဟင်္ဒရာမြို့ရှိတဘာဝဘေးရန်နေရာဆိုင်ရာစီမံခန့်ခွဲမှုတင်တဲ့ကြောင်းဟင်္ဒရာသို့ရောက်ရှိပြီးနေထိုင်မှုပုံစံအသေးဖြစ်လုပ်ငန်းများဆောင်ရွက်နိုင်ရေးပြင်ဆင်လျက်ရှိရာမှာတင်တဲ့ကြောင်းမှာပို့ချနေတဲ့သင်ခန်းစာတွေကိုအွန်လိုင်းစနစ်ဖြင့်ပြန်လည်ဖွင့်လှစ်ပို့ချနိုင်ရေးဆောင်ရွက်သွားရန်တင်တဲ့ကြောင်းစတင်ဖွင့်လှစ်ခဲ့တဲ့ရည်ရွယ်ချက်နဲ့လက်ရှိတိုးတက်မှုအခြေအနေသုံးသပ်အကဲဖြတ်နိုင်ရေးနဲ့ဆက်လက်ဆောင်ရွက်မယ့်လုပ်ငန်းစဉ်များချမှတ်နိုင်ရေးအတွက်အလုံးယုံဆွေးနွေးပွဲတစ်ခုဆောင်ရွက်သွားရန်ပေးဖြစ်ပါမိများနဲ့ပတ်သက်ပြီးတော့ကယ်ဆယ်ရေးစည်းမျဉ်းများနဲ့အညီထောက်ပံ့ရမယ့်ကိစ္စရပ်များသက်ဆိုင်ရာဝန်ကြီးဌာနအဖွဲ့အစည်းများရဲ့အစီအစဉ်များဖြင့်ပြန်လည်ပြုပြင်တည်ဆောက်ရမယ့်ဘေးဖြစ်စေများကိုပါ Disaster Management Information System National Data အဖြစ်အသုံးပြုနိုင်ရေးစနစ်တကျစည်းရင်းပြုစုထည့်သွင်းထားရန်လိုအပ်မှာဖြစ်ပါကြောင်းစင်တနာဝန်ထမ်းများအတွက်နိုင်ငံတော်ကပံ့ပိုးကူညီထောက်ပံ့မှုများရရှိနိုင်ရေးအတွက်ပူးပေါင်းချိတ်ဆက်ဆောင်ရွက်ပေးသွားရန်ဖြစ်ပါကြောင်းမှာကြားပါတယ်ဆက်လက်ပြီးတော့ပြည်ထောင်စုဝန်ကြီးနဲ့တာဝန်ရှိသူများကဟင်္ဒရာခရိုင်အတွင်းမှာရှိတဲ့မတန်ဆွမ်းသူ2081ဦးအတွက်တဦးလင်3000ကျပ်နှုန်းစီဖြင့်ငွေကျပ်623သိန်း3000ကိုသက်ဆိုင်ရာကုစလင်များထံထောက်ပံ့ပေးရပါတယ်ဆက်လက်ပြီးကြုံပြုံမျိုးနဲ့အထောင်မျိုးရှိ School Camp Shelter ကိုရောက်ရှိပြီးပြည်ထောင်စုဝန်ကြီးနဲ့တာဝန်ရှိသူများက Shelter တည်ဆောက်ရခြင်းရဲ့ရည်ရွယ်ချက်များမှာအရေးပေါ်အခြေအနေဖြစ်ပေါ်လာပါကယာယီခေါလုံရဘေးဒဏ်ခံအဆောက်အဦအဖြစ်အသုံးပြုနိုင်မှာဖြစ်တဲ့အတွက်ဒေသခံပြည်သူများကြေကြေပြန့်ပြန့်သိရှိနိုင်ရေးဆောင်ရွက်သွားရန်မူလနှံ့ညို့အကြောင်းများကို Online စနစ်ဖြင့်ပြန်လည်ဖွင့်လွှတ်နိုင်ရန်မိခင်ဝိုင်းများကိုအားကိုမူကြိုများမှခလေးများပါပါဝင်တက်ရောက်နိုင်ရေးဆောင်ရွက်သွားမှာဆိုပါကပုံမှန်ထိရောက်အောင်မြင်မှာဖြစ်ပါကြောင်းအဆောက်အဦရရှိတည်နှံ့ကောင်းမှုရေးပြုပြင်ထိန်းသိမ်းရေးလုပ်ငန်းများဆောင်ရွက်သွားရန်လိုအပ်မှာဖြစ်ပါကြောင်းဆွေးနွေးမှကြားပါသည်အဲ့ဒီနောက်ပြည်တော်သူ့ဝန်ကြီးနဲ့တာဝန်ရှိသူများကအထောင်မျိုးရှိမတန်ဆွမ်းသူ62ဦးအတွက်တဦးလင်3000ကျပ်နှုန်းဖြင့်ဂျန်28သိန်း3000ကိုထောက်ပံ့ပေးရခဲ့ပါတယ်။အဲ့ဒီနောက်ရေကြီးမျိုးရှိမူလနှံ့ညို့ကြောင်းတို့ရောက်ရှိပြီးလာမယ့်ပန္နာနှစ်အတွင်းမှာအဆောက်အဦထည့်သွင်းရထားဆောက်လုပ်ပေးနိုင်ရင်းနဲ့ဝန်ထမ်းအင်အားဖြည့်တင်းခန့်ထားပေးနိုင်ရင်းဆောင်ရွက်ပေးသွားမှာဖြစ်ပါကြောင်းဆွေးနွေးပြောကြားပြီးမူကြိုကြောင်းအတွင်းမှာတင်နောက်ကူပစ္စည်းများဖြည့်တင်းပြင်ဆင်ထားရှိမှုတို့ကိုလှည့်လည်ကြည့်ရှုခဲ့ကြောင်းလည်းသိရှိရပါတယ်ခင်ဗျာ။